လာပါရှင်။မင်္ဂလာပါ။ရှမ်းပြည်နယ်မှာရွာရွာသားတွေတပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတမတော်သားတွေကဝန်ခံလိုက်ပါတယ်။ရခိုင်ပြည်နယ်မှာတော့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ဖို့အတွက်မူဝါဒ၃ခုနဲ့ဆောင်ရွက်နေတယ်လို့ပြည်နယ်စီမံကိန်းနဲ့စီးပွားရေးဝန်ကြီးကပြောဆိုလိုက်ပါတယ်။ကရင်ပြည်နယ်မှာတော့မန်ရှာလာဘတ်စုကိုပညာရေးကိုလှုပ်ရှားဆောင်ရွက်နေတူတူအားရရှိသွားတဲ့ဆိုရမ်းနဲ့အတူတိုင်းနာဒေတာကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ပြပေးရမှာဖြစ်ပါတယ်ရှင်။ကချင်လွတ်လပ်ရေးတမတော် KIO KIA ဌာနချုပ်ရှိရာလိုင်စာအနီးကရှေ့တန်းတပ်စခန်းတွေအပြင်တရုတ်မြန်မာနယ်စပ်တခြားရှိ KIA တပ်စခန်းတွေကိုအခုလ18ရက်နေ့ကမြန်မာတမတော်ကလက်နက်ကြီးတွေနဲ့ပစ်ခတ်ချိန်ချောက်မှုတွေပြုလုပ်လာတယ်လို့ KIA ပြန်ကြားရေးတာဝန်ရှိသူတွေကပြောပါတယ်ဒီမနေ့ပိုင်းစေနာရီနဲ့စစ်တနာရီကြားမှာမြစ်သက်တေတာတခြားအားလုံးလိုသူတို့လက်ကြီးချစ်တဲ့မမနဲ့ချင်းချောက်ပြစ်ခတ်တာရှိတယ်။ဒီတည်းင်းတမဟာတုံးလုံးချုံနေနေပေါ့။ဒီတံပေါ်ကုံဆူတဲ့တမတော်သက်ခန်းကနေဒီတမဟာတုံးနဲ့လုံးချုံနေနေဖြစ်တဲ့ဒီရင်ထောင်ချက်ပဲမြန်မာလေချစ်တဲ့မမနဲ့ပြစ်တာရှိတယ်။ဒါဒီမြန်မာတော့လေးကျင်တော့ပြည့်တယ်လို့ကြားပါတယ်။နောက်ပြီးတော့ဒီတော်ဖုံးရံလည်းနေကြတာကနဲ့ဒီ KIA ဂျိုမိုဆိုတဲ့ရှေ့တန်းသက်ခန်းဒီကိုချစ်တဲ့မမနဲ့ပြတာကိုကြားတယ်။နောက်ဒါဒီဂျိုမိုဆိုတာတော့သက်မခံကကျွန်တော်တို့နေဖြစ်ပါတယ်။နောက်ပြီးတော့ဒီလိုက်စားနာကဒီဖုန်ပြန်ဘုံတောင်းသက်မတော်သက်ခန်းကနဲ့တမဟာငါလုံချုံရည်နေနေလည်းဖြစ်တယ်။နောက်ဒီကြောင့်တတ်ဒီရှိတဲ့နေနေလည်းဖြစ်တယ်။အဲ့ဒီနေရာပတ်မှာရှိတဲ့ဒီမမလည်းဖြစ်တာလည်းရှိတယ်။နောက်ခရရတောင်ကနေတော့ဆိုင်စာရဲ့မြောက်ကကြတာပေါ့။ဒီမိုက်ဆက်ပါဆိုတဲ့နေရာပတ်မှာရှိတဲ့ဒီမမနဲ့တက်တချင်းတော့ပြခတ်တယ်ရှိတယ်။မြန်မာတပ်မတော်ဖက်ကတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးစာချုပ် NCA လက်မှတ်ရေးထိုးထားတဲ့ကျောင်းသားတပ်မတော်မြောက်ပိုင်း ABSDF ရှေ့တန်းတပ်စခန်းဖက်ကိုလည်းလက်နက်ကြီးနဲ့ပြစ်ခတ်ခဲ့တာနဲ့ပတ်သက်ပြီးကျောင်းသားတပ်မတော်ဖက်ကအခုလိုပြောပါတယ်ကျွန်တော်တို့ဒီလိုက်စားကျွန်တော်တို့ကျောင်းသားတပ်မတော်ကနေပြီးတော့တာဝန်ယူထားတဲ့ကုန်းကြီးရဲ့ရှေ့ဘက်မှာရှိတဲ့ရန်သူစခန်းကုန်းကနေပြီးတော့လက်နက်ကြီးနဲ့လာထူတယ်ကျွန်တော်တို့ကျောင်းသားတပ်မတော်ရှေ့တန်းစခန်းမှာလည်းလာကြတယ်ကျွန်တော်တို့တော့ဒီတိုင်းပဲသူတို့ရန်စတယ်ဒီတိုင်းပဲရှိနေတာပေါ့နင်တို့ဘာကြောင့်လဲဆိုတော့ကျောင်းသားတက်မတော့ဒီချိန်မှာ NCA လက်မှတ်ထိုးထားတဲ့အသက်ရှင်ဆိုတော့ကျွန်တော်ကကြည့်ယူနေကြည့်ရပါလို့ပါမလဲဆိုတော့ကြည့်နေတာပေါ့KIA ဌာနချုပ်လိုင်းစာအနီးတခြားလက်နက်ကြီးတွေနဲ့ပြက်ခတ်နေချိန်ဟာဆိုရင်နိုင်ငံတော်အတိုင်ပင်ခံဒေါက်အောင်ဆန်းစုကြည်ရဲ့နိုင်ငံခြားခရီးစဉ်ဖြစ်တဲ့တရုတ်နိုင်ငံကိုတိုက်ရောက်ချိန်နဲ့လဲတိုက်ဆိုင်နေတာပါဒီပြစ်ခတ်မှုကို KIA ဖက်ကပြန်ပြီးပြစ်ခတ်တာတွေမလုပ်ခဲ့သလိုမြေပြင်တိုက်ပွဲအခြေအနေလည်းမရှိသေးဘူးလို့ဒုဗိုလ်မှူးကြီးနော်ဘူကပြောပါတယ်။ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာ19ရက်နေ့ကလည်းမြန်မာတပ်မတော်က KIA ဗိုလ်တင်တန်းချောင်းကိုလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တိုင်းရင်းသားဗိုလ်လောင်း23ဦးကြဆုံးခဲ့ပါတယ်ရှင်။မွန်ပြည်နယ်အတွင်းမှာရေမတော်သဆမှုပိုများလာသလိုတိုက်ဆုံသူလည်းများလာနေပါတယ်။မွန်ပြည်နယ်ဆယ်မြို့နယ်အတွင်းရေမတော်သဆမှုများပြီးအရင်နှစ်ဇန်နဝါရီလမှဇွန်လလအထိ403ဦးမှာတိုက်ဆုံသူ160ဦးရှိခဲ့ပြီးဒီနှစ်ဇန်နဝါရီလမှဇွန်လလအထိ486ဦးမှာတိုက်ဆုံသူ900ဦးရှိရာကြောင့်မတော်သဆမှုများလာသလိုတိုက်ဆုံသူလည်းများလာတယ်လို့အမတ်စနစ်မော်တော်ယာဉ်ထိန်းသိမ်းရေးအဖွဲ့ကတာဝန်ရှိသူကပြောပါတယ်မော်လမြိုင်မှုတုံတံပြူစရဲ့စိတ်ခမီလမ်းပိုင်းကတခြားလမ်းတွေထက်ကောင်းမွန်လာတာကြောင့်ရေမတော်သဆမှုပုံမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။စီကံပြည့်ရင်များကိုအခုနှစ်ဇန်နဝါရီလမှဇူလိုင်လအထိဖမ်းဆီးအရေးယူရာမှာမော်တော်ကား360စီးမော်တော်ဆိုင်ကယ်900စီးကျော်ဗေးတွဲယာဉ်32စီးရှိပြီးလမ်းစင်မဲ့ယာဉ်68စီးအရေးယူခဲ့ရပါတယ်။ဖန်ဖောင်ဒေးရှင်းက2015ခုနှစ်အတွက်ပေးအပ်တဲ့ဗတုမန်းရှာလူငယ်ကောင်းဆောင်စုကိုလူငယ်တွေရဲ့ပညာရေးအတွက်လှုပ်ရှားဆောင်ရွက်နေသူဖြစ်တဲ့ဖန်အန် Youth Network မှဆက်ဆိုင်ကရရှိခဲ့ပါတယ်။အခုရွေးချယ်လိုက်တဲ့ဆက်ဆိုင်ဟာတတ်မှတ်ချက်တွေနဲ့ကိုက်ညီတယ်လို့လူငယ်တွေရဲ့ပညာရေးတိုးတက်ဖို့အတွက်တက်တက်ကြွကြွစူးစမ်းဆောင်ရွက်ပေးနေသူဖြစ်လို့ရွေးချယ်လိုက်တာဖြစ်ပါတယ်လို့ဖန်ဖောင်ဒေးရှင်းတီထောင်သူတဦးဖြစ်တဲ့စောစေးစေးဖန်းကကရင်တည်င်းစဉ်ကိုပြောပါတယ်။
အခုလိုစုချင်းမြင့်ခံရတဲ့အတွက်ဝန်သာတလို့လူငယ်တယောက်အနေနဲ့လည်းအရင်အားတက်စီတယ်လို့စုချင်းမြင့်ခံရသူဆက်ဆိုင်ကကရင်တည်င်းစင်ကိုပြောပါတယ်ဒီစုပေးအပ်ပွဲကိုဩဂုတ်လ12ရက်နေ့ကကရင်အမျိုးသားလွတ်မြောက်ရေးတမတော် KNLA တပ်မဟာခွန်ဌာနချုပ်မှကျင်းပခဲ့တဲ့66နှစ်မြောက်ကရင်အာဇာနည်နေ့အခမ်းအနားမှာပေးအပ်ခြင်းမြင့်ခဲ့ပါတယ်။ဒီစုဟာထူးချွန်တဲ့ကရင်လူငယ်တွေကိုအားပေးမြင့်တင်လိုတဲ့ရည်ရွယ်ချက်နဲ့ကရင်လူမှုအတိုင်းဝိုင်းမှာပညာရေး၊ကျန်းမာရေး၊လူမှုရေး၊ယဉ်ကျေးမှုစတဲ့ကဏ္ဍအသီးသီးမှာထိထိရောက်ရောက်တက်ကြွစွာလှုပ်ဆောင်နေတဲ့အသက်35နှစ်အောက်ကရင်လူငယ်တွေကိုဖန်ဖောင်ဒေးရှင်းကရွေးချယ်ပြီးစုကြေးအဖြစ်အမေရိကန်ဒေါ်လာ2000နဲ့ဂုဏ်ပြုလွှာကို2008ခုနှစ်ကစတင်ပြီးနှစ်စဉ်ပေးအပ်ချီးမြှင့်ခဲ့တာဖြစ်ပါတယ်လောက်ကြံမှုကြောင့်ကွယ်လွန်သွားပြီးဖြစ်တဲ့ KNU အထွေထွေအတွင်းရေးမှူးဟောင်းဘတုမန်းရှာလဖန်းနဲ့ဇနီးနှမ်းချွေချင်းတို့ကိုဂုံပြူတဲ့အနေနဲ့သားသမီးတွေက2008ခုနှစ်ဘတုမန်းရှာဆုံးပြီးချိန်မှာဖန်းဖောင်ဒေးရှင်းကိုတည်ထောင်ခဲ့တာဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မှာအောက်ကလ9ရက်နေ့ကခမရ36နှစ်တည်ရင်မူဘုံမှုတင်မျိုးဝင်းအပါဝင်မိုင်းရော်ရော်သားတွေကိုတပ်ဖြတ်ခဲ့တယ်လို့ဆွဆွဲခံရတဲ့စစ်တီ9ဦးတို့ဟာရမခတိုင်းစစ်တရားရုံးတက်ခဲ့ကြပါတယ်။စစ်တပ်အလုံးဒီပါကျွလွန်တက်ဖြတ်မိကြောင်းဝန်ခံခဲ့ပေမဲ့တက်ချက်ကြီးစိန်ဝင်းမောင်ကတော့အထက်အမိတ်အရာလောက်ရတာဖြစ်တဲ့အတွက်အပြစ်မရှိကြောင်းထွက်ဆိုခဲ့တယ်လို့တယောက်နားထောင်ခဲ့သူမိုင်းော်ရော်သားကပြောပါတယ်။ဘလို့ပြစ်တန်ဘလို့ရော်ကျေးမှမဆုံးဖြတ်ရသေးကြောင်းတရားခံစစ်သားတွေကိုလူဝတ်တရားစီရင်ရေးနဲ့ထပ်မံစစ်ဆေးပြီးမှပြစ်တန်ချမှတ်သွားမှာဖြစ်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့တုန်းကခမရ36နှစ်စစ်ကြောင်းဟာလာရှုကနေမိုင်းရော်ဘက်ခြေတက်လာကြောင်းမိုင်းရော်အဝင်လမ်းမှာပြစ်ခတ်မှုဖြစ်ပွားပြီးပြောင်းချန်လုတာ9ဦးကို၎င်းတို့နဲ့အတူခေါ်ဆောင်သွားကာတပ်ဖြတ်ခဲ့ကြောင်းဆွဆွဲခံရတဲ့စစ်သားတွေကပြောပါတယ်။ကယားပြည်နယ်ရဲ့ဝေးလံတဲ့ဒေတာရှိကျွရတွေမှာဖွံ့ဖြိုးရေးလုပ်ငန်းတွေတွားရောက်ဦးဆောင်ပြုလုပ်ပေးဖို့အတွက်ငိမ့်ဖောင်ဒေးရှင်းကလူငယ်တွေကို Peace Velo နာမည်နဲ့တင်ဒန်းပေးမွှေးထုတ်ပေးနေပါတယ်။ဒီလူငယ်လေးတွေအားဖြင့်ဒီကျေးရွာနဲ့ပူးပေါင်းပြီးတော့ကျေးရွာရဲ့ဖွံ့ဖြိုးရေးလုပ်ငန်းကြီးရှိဒီတက်နဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေလောက်ဆောင်ပို့ဆိုပြီးတော့ကျွန်တော်တို့ဒီ channel ထားပြီးတော့လောက်ဆောင်ချင်းဖြစ်တဲ့ငိမ့်ဖောင်ဒေးရှင်းက2015ခုနှစ်မှာပထမတော့အဖြစ်လူငယ်20ဦးကိုတင်တန်းပေးခဲ့ပြီးဒီနှစ်မှာလူငယ်23ဦးတင်တန်းတက်ရောက်ခဲ့ပါတယ်။ဒီရာမှာရှိတဲ့ဒီလိုသူတို့အတိအန် awareness ပေါ့အတိမြင်ဖွင့်လောက်အောင်အဲကျွန်တော်သူတို့ကလည်းသူတို့ရှိနေတဲ့အစလေးကိုကျွန်တော်တို့ယူမယ်ကျွန်တော်တို့တည်နေတဲ့ရှိနေတဲ့အစစားလေးကိုသူတို့ပေးမယ်ပြန်ပြန်လာတိချစ်ပလဲရှင်ပေါ့လူငယ်တွေဟာကျေးရွာတွေမှာကွင်းစင်းပြီးရက်ရွာလူထုအသိအမြင်ပွင့်ဖို့တင်တန်းပို့ချခြင်းရက်ကျေးအတွင်ဖွံ့ဖြိုးရေးစီမံကိန်းတွေကိုလူထုနဲ့အတူပူးပေါင်းရေးဆွဲပြီးငိမ့်ဖောင်ဒေးရှင်းကိုတင်ပြတောင်းဆိုပေးတာတွေကိုပြုလုပ်ပေးနေရတာဖြစ်ပါတယ်ရှင်အဓိကသူတို့ရဲ့သူတို့အဲနည်းနည်းအမြင်ဖြစ်လာအောင်လုပ်ပြီးတော့เนาะသူတို့အဒီအဲသူတို့ဟုတ်ဖဲ့မှာဆိုတော့နည်းနည်းတော့ဟိုမျိုးအသိပညာတတ်ပညာနဲ့ awareness တွေပါလေအဲ့လိုမျိုးနည်းနည်းအမြင်ဖွင့်တင်တဲ့နဲ့ပတ်သက်ပြီးတော့အဲနည်းနည်းမပါတင်းနေတော့ရခိုင်ပြည်နယ်လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ဖို့အတွက်မူဝါဒ၃ခုနဲ့စီစဉ်ဆောင်ရွက်နေတယ်လို့ပြည်နယ်စီမံကိန်းနဲ့စီးပွားရေးဝန်ကြီးကပြောပါတယ်။ဩဂုတ်လ9ရက်နေ့နဲ့6ရက်နေ့တွေမှာရခိုင်ပြည်နယ်အစိုးရအဖွဲ့ရုံးမှပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်၏လူမှုစီးပွားပတ်စုံဖွံ့ဖြိုးတိုးတက်ရေးအစီအမံများရေးဆွဲချင်းဆိုင်ရာလုပ်ငန်းများဆွေးနွေးပွဲမှာဝန်ကြီးကပြောခဲ့ပါတယ်။ဒီရေးဆွဲချက်ကပါတယ်ကျွန်တော်တို့အစိုးရအဖွဲ့အနေနဲ့မူဝါဒမှုဆောင်ရွက်တာရှိပါတယ်။အဲ့ဒီမူဝါဒတွေကတော့ကျွန်တော်တို့ဒီကနေ့မှာရှိတဲ့လူတွေအားလုံးဒေသအားလုံးအချို့ကြီးတော့ပြည်သူတို့ရဲ့အခြေခံစဉ်းစားရဲ့ဒါမဲ့တကပြည်တော်သူရဲ့ဘုတိဘောပြည်သူ့ဘုဆရာဘုံဝါဒနဲ့တိုင်းနေမှုရှိရဲ့ဒါမဲ့သုံးချက်ကတော့ဒီပြည်ကအသေးဆောင်တဲ့နိဂိညာများလုံရဲ့ဒီတွေများဆောင်ရခြင်းမတွေ့ရဲ့ဆိုတဲ့ဒီဘုံဝါဒအမှုပဲဖြစ်ပါမြန်မာနိုင်ငံရဲ့ဒုတိယအစည်းအဝေးဆုံးနေရာမှာရှိနေတဲ့ရခိုင်ပြည်နယ်ဖွံ့ဖြိုးဖို့အခုလိုလှုံ့ဆော်နေတဲ့နေရာမှာပြည်နယ်အစိုးရအနေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုလည်းဖိတ်ခေါ်ပြီးအကြံပြုချက်ရယူနေတယ်လို့ဆိုပါတယ်။ NLD ဦးဆောင်တဲ့ရခိုင်ပြည်နယ်အစိုးရဟာပြည်နယ်ဖွံ့ဖြိုးရေးလှုံ့ဆော်ရာမှာအကြံဉာဏ်တွေရယူနိုင်ဖို့အတွက်ဆိုပြီးတော့ရခိုင်ပြည်နယ်ပြည်ပရောက်ရခိုင်တိုင်းရင်းသားပညာရှင်အချို့နဲ့လည်းပြီးခဲ့တဲ့မေလထဲမှာတွေ့ဆုံခဲ့ကြပါတယ်။ချင်းပြည်နယ်ဒီချိန်မြို့နယ်မွာပံပြားမှာအမိမတိ60ယောဂါကြောင့်ကလေးတူငယ်200နီးပါးမကျန်းမမာဖြစ်နေရတယ်လို့သိရပါဗါး
မောဘမြအောက်ချုပ်ရေးမှူးကဩဂုတ်လ9ရက်နေ့မှာလွန်ခဲ့တဲ့အပတ်ကနေမိုးရာသီဖြစ်နေကြရောကလို့ကျွန်တော်တို့ထင်ထားပြီးအဲ့ဒီအတွက်ဆေးတွေပေးပေမဲ့တနေ့ထက်တနေ့လူနာတွေများလာတယ်ဖြစ်တဲ့သူတွေကတော့ကိုပူတယ်အန်တယ်ဝမ်းသွားတယ်အစပိုင်းတော့ကလေးတွေပေါ့နောက်တော့လူကြီးတွေပါစတင်ကူးဆက်လာတဲ့သဘောဖြစ်နေပြီလို့ပြောပါတယ်ဒီစိမြို့နယ်ဆေးရုံကဒေါက်တာအောင်ကျော်နိုင်ကတော့တုတ်ကွေးလိုမျိုးကပုံမှန်ဖြစ်စဉ်ပေါ့အခုကျတော့လူအများကြီးတပြိုင်နက်ဖြစ်တာမျိုးလေဘလို့ပိုးမျိုးလဲဆိုတာတေချာအောင်တွေးတွေကိုအမျိုးသားတက်ခွဲဌာနကိုပို့ထားပါတယ်နောက်အပတ်ဆိုရင်တော့ပိုမိုတေချာပြောနိုင်မှာပါလို့ပြောပါတယ်ဒီကုဆက်ယောဂကြောင့်မွားပန်းပြားကြောင်းကိုလည်းပိတ်ထားရပါတယ်မွားပန်းပြားဟာဒီကျိန်မြို့ကနေ18မိုင်အကွာမှာရှိပါတယ်။အင်ဂျင်930လောက်ရှိပြီးဒီနှစ်မှာကျောင်းတက်နေတဲ့သူ319ဦးရှိပါတယ်။အဲ့ဒီအထက်ကနေ200နီးပါးကကူးစက်ယောဂခံစားနေရတာဖြစ်ပါတယ်ရှင်။ကင်းပြည်နယ်ဖအံမြို့မှာအောက်ကလ၁၂ရက်နေ့ကကြာရောက်တဲ့66နှစ်မြောက်ကရင်မျိုးသားအာဇာနည်နဲ့အခမ်းအနားကိုပထမဆုံးအကြိမ်အဖြစ်မြို့ခံကရင်မျိုးသားတွေကစုပေါင်းပြီးဖအံမြို့ကတုမေတရာမှကြားတော်ရကျောင်းတိုက်မှာကျင်းပခဲ့ပါတယ်။အခမ်းအနားမှာကရင်အမျိုးသားအလံတော်အလေးပြုခြင်းကြားဆုံသွားခဲ့တဲ့ကရင်အာဇာနည်ကောင်းဆောင်ကြီးစောဘဦးကြီးနဲ့ကရင်တော်လှန်ရေးမှာအမျိုးသားရဲ့အတွက်အသက်ပေးလူသွားခဲ့တဲ့အာဇာနည်ကောင်းဆောင်ကြီးတွေကိုငြိမ်သက်အလေးပြုခြင်းကရင်အာဇာနည်နေ့ဖြစ်ပေါ်လာပုံရှင်းလင်းခြင်းနဲ့အမေဖြစ်ကဏ္ဍတွေပါဝင်တဲ့အစီအစဉ်တွေနဲ့ကျင်းပခဲ့ပါတယ်ကရင်အာဇာနည်နေ့အခမ်းအနားကိုကရင်အမျိုးသားအစည်းအရုံး KNU ဗဟိုအလုံးမှုဆောင်အဖွဲ့ဝင်ဗဒိုစောတမိန်ထွန်းဖန်အမျိုးအခြေဆိုင်ကရင်နိုင်ငံရေးပါတီတွေကရင်ဘာသာရေးခေါင်းဆောင်တွေအရက်ဖက်လူမှုအဖွဲ့အစည်းတွေကရင်ကျောင်းသားလူငယ်တွေနဲ့မြို့ခံပြည်သူတွေအပါအဝင်စုစုပေါင်းလူ900နီးပါးတက်ရောက်ခဲ့ကြပါတယ်ဒီ66နှစ်မြောက်ကရင်အာဇာနည်နေ့အခမ်းအနားကို KNU တက်ရင်တက်မဟာအတ္တိတိတွေမှာဖြစ်စေကရင်ပြည်နယ်ထဲကတခြားမြို့နယ်တွေမှာဖြစ်စေအေယဝတီတိုင်းဒေသကြီးအိမ်မဲမြောင်းမြပန်းတနော်ဟင်းတတမြို့နယ်တို့အပြင်ရန်ကုန်မြို့နယ်ပြည်ပရောက်ကရင်တိုင်းဝိုင်းတွေမှာလည်းအောက်မေ့ဖွဲ့အခမ်းအနားကိုကျင်းပခဲ့ကြပါတယ်ရှင်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆောင်မြော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်